ကျွန်တော်တို့ဒီနေ့က part 2သင်ခန်းစာ29ဖြစ်ပါတယ်ဆိုတော့ one sharp ဆိုတော့ဗာလဲG major key နော် one sharp ဆိုတော့ G major key ဒီသချင်းလေးမှာsus4 ပါနော် G sus4 ဒီသင်ခန်းစာမှာဒီခုတလို့ sus4 ဒီကိုသူသင်ပေးနေတာဖြစ်တယ်နော် sus4 ပြီးလို့ရှိရင်နောက်ဆုံးမှာ LH over left hand over ဆိုတာဒီဘယ်ဘက်လက်ကနေကြော်ပြီးတော့တီးခိုင်းတာနော်တီးကြည့်အောင်part 2သင်ခန်းစာ28က for time being C major key ကဘယ်လက်နဲ့ကြော်ပြီးတီးတဲ့ note လေးတွေပါတယ်နော်တီးကြည့်အောင်1 2 3 4 1 2